တင်ငန်းညုံညုံနဲ့မိကြောင်းကံအပိုင်းတစ်နှစ်သုံးမှနေထိုင်ခဲ့သူတွေရဲ့တပိတ်ကန်းဖွင့်ဆန္ဒပြနေတဲ့ဆဲမြောင်နေမှာပဲစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေလုံခြုံရေးတိုးမြင့်ချလာတာတွေကိုတွေ့ရပါတယ်ဒီနေ့မနက်ပိုင်းကတပိတ်ကန်းဖွင့်ဆန္ဒပြနေတဲ့နေရာအနီးမှာရှိတဲ့မြစာရံစည်တီကိုတပ်မတော်တာဝန်ရှိသူတွေကထရက်ကားနဲ့ရောက်လာပြီးအုပ်နဲ့သဲတွေပုံလိုက်တာကြောင့်အဲ့ဒီလိုခြံစည်းရိုးမခတ်နိုင်အောင်ဆန္ဒပြသူတွေကတားမြစ်ခဲ့ပါတယ်ညနေပိုင်းမှာတော့တပ်မတော်ကမြစာရံဖျားအနီးထိကျုံဘုတ်ထဲကနေရာတွေမှာကင်းမုံသဘောမျိုးဝတ်ပြီးတဖြည်းဖြည်းချင်းကပ်လာခဲ့တာကိုတွေ့ရပါတယ်။သန္ဓပြသူတွေရှိကဝေသန္ဓလမ်းမကြီးနဲ့ဗလန်ဘေးတွေမှာလည်းရဲကားနဲ့ရဲအင်အားတိုးချဲ့ချထားလာတာကိုတွေ့ရပါတယ်။သန္ဓပြသူတွေကတော့အဲ့ဒီသပိတ်စကန်ကနေဖယ်ရှားမပေးပဲစက်လက်သန္ဓပြသွားမယ်လို့အရင်တုန်းကမိကြောင်းကရဲကွက်နှစ်မှာနေထိုင်ခဲ့သူအဖွားတို့တူကပြောပါလေ။ဟာမေခါမေသားရဲဒီလောက်တော့ဘလောက်တော့အဖွားတို့မှာဒုက္ခရောတခါတော့လည်းဒီလိုလုပ်ပြီးတခါလည်းဒီလိုလုပ်ပြန်ပြီဆိုတော့ဘွာအဖွားတို့ကဘယ်လိုလုပ်ရမလဲဆိုတော့သေဖို့ပဲရှိတော့အဖွားတို့သန္ဓကုန်တင်သားပြီးပြီ။သေးမစေတာဒီမှာသေးရင်အဖွားတို့လေလိုက်ပို့မယ်လို့ရှိသေးတယ်ကိုယ့်အိမ်ကိုသေးဘူးကတော့သိမှာမဟုတ်အသေးခံရဲတယ်ငါမြည်ဆက်လာပါဆက်ဆိုင်နေတော့သာဝတ်ဆက်လာဆက်လာဖို့ဆက်ဆိုင်ပေးဆက်ဆိုင်ပေးအရင်ကလည်းမကြောင်းကန်သားတွေဟာမြို့တော်ခမ်းမရှိမှာတပိတ်စကန်းပွင့်ဆန္ဒပြခဲ့ရမှာပြည်သူလွတ်တော်ကိုယ်စားလှယ်တွေဖြစ်တဲ့ဦးခိုင်မောင်ဦးနဲ့ဦးအောင်သိန်းလင်းတို့ကဝင်ရောက်ဖြည့်ရှင်းပေးခဲ့တဲ့အတွက်ယာယီပြည့်လဲသလိုဖြစ်ခဲ့ပါလေဒါပေမဲ့အခုရက်ပိုင်းအတွင်းအဲ့ဒီဆန္ဒပြသူတွေက2ယောက်နဲ့ဒီမိုကရေစီစဉ်သက်မပြတ်လှုပ်ရှားမှုအဖွဲ့ခေါင်းဆောင်ကိုထင်ကျော်ကိုတရားမဝင်စီတန်းလှည့်လည်မှုဆိုင်ရာဥပဒေပုံမှန်ဆက်ရှင်နဲ့ဖမ်းဆီးလိုက်တာကြောင့်အခြေအနေကပုံမတင်မှလာပြီးအခုလိုတပိတ်စကန်းပြန်ပွင့်တဲ့အထိဖြစ်လာခဲ့တာလို့ပြောကြပါလေကြောင်ကန်အရေးကိုလွတ်တော်နဲ့အစိုးရတာဝန်ရှိသူတွေညှိနှိုင်းဆောင်ရွက်နေခြင်းမှာအခုလိုမျိုးဖျားဝင်းကိုခြံစည်းရိုးခတ်တာမဟုတ်တဲ့ကြောင်းဆန္ဒပြသူတို့ကပြောပါလေကျွန်တော်တို့ကခုနပြောလို့ပေါ့ဒီအစိုးရမှာဌာနမှာကျွန်တော်တို့ဒီအဲ့ဒါဆောက်လုပ်ခွင့်ကျွန်တော်တို့အစိုးရနဲ့မပြေလည်တဲ့ဒီဥစ္စာကိုကျွန်တော်တို့ကခုမပြေသေးဘူးအစိုးရနဲ့ကျွန်တော်တို့လည်းညှိနှိုင်းမှုကျွန်တော်တို့တောင်းဆိုရေးဒီမှာမရသေးဘူးမရသေးတဲ့အချိန်မှာကျွန်တော်တို့ဒီအုပ်တလုံးစီခွင့်ကျွန်တော်မပေးဘူးအုပ်တစ်ဖက်အသက်တစ်ခွင့်ကျွန်တော်လုပ်ခွင့်မပေးဘူးအဲ့တော့သူတို့ကမနေ့ကအတင်းပြီးလာလို့တယ်။ဒါဒီနေ့မနေ့ကကျွန်တော်ကတောင်းဆိုလိုက်တယ်။ဆရာမလုပ်ပါနဲ့။အဲ့ဒါကျွန်တော်တို့အစိုးရနဲ့ကျွန်တော်တို့ညှိနှိုင်းမှုမရသေးတဲ့အချိန်မှာကျွန်တော်တို့ဘက်ကလည်းဘာမှမလုပ်သူတို့အစိုးရဘက်ကလည်းဘာမှမလုပ်သေးနဲ့ကျွန်တော်တို့အစိုးရနဲ့လွတ်တော်တွေနဲ့ဘာမှညှိနှိုင်းမှုမရဘူး။တပိတ်စကန်ဖွင့်ဆန္ဒပြသူတွေဟာမိကြောင်းခံမြေနေရာတွေမှာဆောက်လုပ်ထားတဲ့အစာအုပ်တွေကိုဖယ်ရှားပေးဖို့ဥပဒေပုံမှန်ဆက်ရှိကိုဖျက်သိမ်းပေးဖို့နဲ့မိကြောင်းခံဆန္ဒပြရမှာပါဝင်တာကြောင့်ဖမ်းဆီးခံရသူတွေကိုလွှတ်ပေးဖို့စတဲ့အချက်9ချက်ကိုလည်းတောင်းဆိုဆန္ဒပြနေကြပါလေ။ရဆိုင်ပေးရဆိုင်ပေးဆက်လာမှာဖျက်ရှင်းနေတဲ့တွေစာဦးစလုံးဆောက်လုပ်မှုရဆိုင်ပေးရဆိုင်ပေး1992ခုနှစ်မြင်သိယူခဲ့တဲ့တုန်းကမိကြောင်းခံရက်ကွက်မှာနေထိုင်သူတွေကိုတောင်းတကုံရွှေပြည်သားလှိုင်းသာယာနဲ့ပဲခူးယိုးမအဆက်ပြတ်တဲ့အေးဒုက္ခအေးမြတာယာစတဲ့နေရာတွေမှာနေရာပြောင်းလဲချပေးခဲ့တယ်လို့သိရပါတယ်။ဒီနေ့ညပိုင်းမှာတော့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးအောင်သိန်းလင်းနဲ့ဦးခိုင်မောင်ရီတို့ရောက်ရှိလာပြီးမကြခင်ရက်ပိုင်းတွင်ဆန္ဒပြသူတွေနဲ့အစိုးရအဖွဲ့တာဝန်ရှိသူတွေကိုတွေ့ဆုံဆွေးနွေးနိုင်မှုစီစဉ်သွားမယ်လို့ပြောကြားခဲ့ပါတယ်ခင်ဗျာ။